ပထမရထုတ်ကလေးဖြစ်ပါတယ်ရှင်ပထမရထုတ်ကလေးလို့ပြောရတဲ့ပါဝင်ပစ္စည်းတွေရောလက်စစ်တစ်စစ်အရွယ်ခံနေထားတဲ့ဝက်သုံးချက်တောင်ဆန်စိမ့်မုတ်လက်စစ်တစ်စစ်အရှိခံနေထားတဲ့ချက်သွင်ပြီးပြီးရောအောင်လုပ်ထားတဲ့ခရမ်းချင်ပြီးခရမ်းချင်ကိုပြောအောင်လုပ်ဖို့ဆိုရင်တော့ပြုတ်တာပဲဖြစ်ဖြစ်မိုက်ခရိုဝေ့တွေကိုတစ်မိနစ်နှစ်မိနစ်ခန့်ထည့်ချက်တာပဲဖြစ်ဖြစ်လုပ်ပြီး
양 방아의 제동 뷰 시 산에 치킨 바운다 디노 디피바레신 ပြောရတဲ့ ပါဝင်ပစ္စည်းတွေအားလုံးကတော့ထိထုတ်လေးလုပ်တဲ့အချိန်မှာအသုံးပြုမှာဖြစ်ပါတယ်ထိထုတ်လေးလုပ်ပြီးသွားတဲ့အခါမှာတော့တွေ့ပြစာနဲ့ပစ္စည်းလေးတွေကတော့ချက်တုံချီစီကျဲရုပ်တီစီကျဲဖြစ်ပါတယ်ရှင်ဒီငယ်ပြောဖက်ကလေးကတော့မုတ်ကလေးနေပြီးသွားတဲ့အခါမှာတော့ခုအတွက်အသုံးပြုမှာဖြစ်ပါတယ်ရှင်ပြောဖက်ကလေးတွေကိုတက်စီစီကြိုးပြီးတဲ့အခါမှာအနားလေးတွေကိုကြည့်အောင်ကတ်ချီလေးနဲ့ ပြပေးထားပါမယ်ပြီးရင်တော့ပြော်ရွာစီရန်အတွင်းမိခင်လာပဲဖြစ်ဖြစ်မိုက်ခရိုဝေးတွေထည့်ပြီးတမင်းနဲ့မိနစ်ခန့်အပူပေးထားတယ်ဖြစ်ဖြစ်လုပ်ပြီးနိုင်ပါတယ်ရှင်ခုဆိုရင်ထိထုတ်လေးထုတ်ဖို့အတွက်စတင်နေခြင်းစင်ပါတော့မယ်ရှင် ရောတခါတဲ့အများကြီးမထက်လိုက်ပါဘူးဘာဖြစ်လို့လဲဆိုတော့အရွက်ကိုစေးထားတဲ့ကြံလေးရည်လေးအသိအသားကိုစေးထားလို့ကြံလေးရည်လေးမတူနိုင်တဲ့အတွက်ဒီပမာဏကိုမိမိအစီအစဉ်တွေလိုနည်းနည်းချင်းချင်းချင်းပြီးပြီးတော့ပါလို့ရှင်ခင်းချင်လေးဖတ်တွေ့လေးပို့ပြီးကြည်ရွာစီရန်အတွက်ဇုံးငယ်ချီပေးပါမယ်။တောင်ပီလာတောင်ခမောင်းတောင်အောက်ကရေကန်စာခင်းချင်လေးဖတ်တွေ့လေးပို့ပြီးကြည်ရွာစီရန်အတွက်ဇုံးငယ်ချ
ဒီလိုမျိုးလေးဖြစ်ပါလေရှင်။ဝါဒီရဲ့ငါနဲ့မကင်းစကေကိုအရင်မို့ရှင်ရောကနောက်မှစီတုံးရဲ့ပါမီပေါင်းမဲ့ဘူးလေးသေးကိုဒီလိုပေါက်ပြီးထည့်ပါမယ်။ကျန်တဲ့အထုပ်ကလေးတွေကိုလည်းဒီနည်းအတိုင်းကြီးပဲဆက်ပြီးထုတ်သွားပါမယ်ရှင်။ထုတ်ရတဲ့အားလုံးထုတ်ပြီးသွားရင်တော့ပုံပွဲဆုံးအောင်လည်းဒီလေးလေးပေါ်ကြီးပြောမှာပုံတော့ပုံမှန်လည်းပြီးရင်တော့တနားရီခန့်ပေါင်းပြီးပါမယ်ရှင်။ကိုယ်ဆိုရင်ပေါင်းထားတာလေးတနားရီခန့်ရှိပြီဖြစ်တဲ့အတွက်ဝက်သားဟင်းထုတ်လေးတင်ဖြစ်ပါလိမ့်ရှင်ချစ်ဖို့ဟန်ပြီတရက်ကဲတရွာပြောင်းငယ်ပေါင်းလို့သူခုလိုမျိုးချက်တွင်ချစ်စီချက်မြုပ်ပြီးစီချက်ကြီးတွေစံပြီးရတဲ့အခါမှာတော့အင်းတို့အင်းသားတွေရဲ့ရိုးရစားစရာလေးဖြစ်တဲ့ဝက်သားဟင်းထုတ်လေးရတာရှိတော့လုံးဆောင်ဖို့အတွက်တင်ဖြစ်ပါလိမ့်ရှင်